ye ba chao mu i ni da le we ni de kaung ma le nwe ni ma la be ni nwe le cha ni de aing pin ma le a kan ne ga lu ma ro mye yi de shwe ye nwe de le ko wit pi ain no yan e de saung ya di le me ne ga ma tat sai be ma khu chain thi ko saip pu ni ge saung ni le tu tu le chong shin ga lu myo pa lo ma ni ne myat na le ko ta na kha le le ma ne yaut do ma ta pat ni me khu chain me na shi yi ma sai no be ma phat tha chain ne myu de ma kwe de ngai ကိုလေလေရံပဲအေးလာပါတယ်ဝေဝါတဲ့နေနေကြတဲ့ဒီကောင်းရဲ့နဲ့နမိတ်တဲ့ခိုးလုံးဖို့မိကမရှိတော့အေးစိမ့်နေတာနေမတည်ပဲဒီစင်ပါရဲ့နေနေမကြတဲ့ဒီဘက်ထဲမှာတန်ရရသာမိလုံးပြီးတော့မျက်ရည်တွေကြတာဒီစင်ပါရဲ့နေနေမကြတဲ့ဒီဘက်ထဲမှာတန်ရရသာမိလုံးပြီးတော့မျက်ရည်တွေကြတာဒီစင်ပါရဲ့ဘာကြောင့်မို့အေးနေတာလဲဝေးနေတဲ့ကောင်းမလေးနှွေးနေမလားပဲနေနှွေးလဲကြနေတဲ့အိမ်ပြမလေးအခန်းထဲကလူမာတော့မျက်ရည်ရွှဲအရန်လွန်နေသူမဟုတ်စိတ်မချခဲ့ဘူးမင်းရှိတဲ့လူနာထွေးဖက်ပြည်လားအရန်အေးတဲ့ဆောင်ရည်မှာမင်းလေးကယူဆိုင်ပါစိတ်ဘူးလို့ပြောတာပါမဆိုင်တော့မှန်တည်တယ်နေရလဲ